မြန်မာနိုင်ငံအလယ်ပိုင်းမှာမြေငလျင်အကြီးအကျယ်လုပ်ပြီးပျက်စီးအများကြီးတွေ့ရတဲ့အတွက်တကယ်စိတ်မကောင်းဖြစ်ရပါတယ်။သူကအခု US မှာ Master of Architecture တက်နေတဲ့အကြောင်းသူပါ။ပြည်သူ့က engineer အနေနဲ့ဒီတချို့ building တချို့အဆောက်အဦတွေကဘာလို့ပြိုကျလဲ။ဘာလို့ဆောင်းသွားလဲ။ဘာကြောင့်လဲ။အနာဂတ်မှာဒီလိုမျိုးအဆုံးရှုံးနေအောင်လို့ဘယ်လိုကာကွယ်မလဲဆိုတာကိုသုံးလေးလာဖို့သလောက်ပြောပြချင်ပါတယ်။ငလျင်ကြောင့်မြန်မာနိုင်ငံမှာပြိုကန်နေဒါမှမဟုတ်ပြိုသွားတဲ့ဆောင်တွေကိုကြည့်ရင်တူတာတစ်ခုတွေ့ရတာကပထမတက်အားနေတယ်။ပထမတက်မှာနေရန်နေတယ်ခိုင်မာမှုအားနေတာကြောင့်ဒီငလျင်လုံးရင်အပေါ်ရက်တရားမထိန်နိုင်တော့တာပါဆိုနေရန်နေတယ်ဆိုတာဘာကိုပြောရလဲဒီမြန်မာနိုင်ငံအိမ်တော်တော်များများဒီမလေးအိမ်တွေမှာဆိုရင်ဒီအောက်ဆုံးထဲမှာကုန်းစုံဆိုင်ဒီအိမ်ဆိုင်တွေဖွင့်တယ်ကားပါကင်နေရာထားတယ်ဒီ large opening ပေါ့နော်ဒီနေရန်မဟုတ်တဲ့နေရန်မဟုတ်တဲ့လိုမျိုးဖွင့်အကျယ်ကြီးတွေထားရတယ်ရှိတယ်အဲ့တော့ပြီးရင်ခိုင်မာတဲ့တိုင်နေ beams တွေလည်းမထားဘူးအောက်မှာကြောင့်မို့ဒီငလျင်လှုပ်တဲ့အချိန်မှာအပေါ်ဓာတ်တွေက BPR ဒီ side force တွေကနေအဆောက်အဦပြိုသွားစေတာပါအဲ့ဒါကိုဒီ soft story collapse လို့ခေါ်ပါတယ်ဒီအောက်မြင်ကြီးတက်အားနေတာကနေစတာပေါ့နော်အဆောက်အဦတွေမခံရတဲ့ဒုတိယချက်ကတော့သူခုနပြောတဲ့ဒီခိုင်မာမှုနေတဲ့တိုင်တွေ columns တွေဒီ walls တွေပေါ့နော်အဲ့သုံးထားတဲ့ပစ္စည်းတွေ materials တွေကအားနေတယ်ဈေးပေါ်တယ်ခိုင်ခံမှုမရှိဘူးเนาะတကယ်ချင်းတက်ကိုမေးကြည့်တယ်သူနေတော့ concrete reinforced concrete သုံးလားဆို no သူတို့ပြောတာဒီရိုးရိုး concrete ကိုပဲ cast in place လောင်းပြီးတော့ဒီရှေ့မှာကျုံကက်တယ်ပေါ့နော်အဲ့လိုများသောဖြင့်လုပ်ကြတယ်အဲ့ဒါတွေခိုင်ခံမှုမရှိဘူးပြီးတော့မြင်းကြီးတက်မှာသုံးတဲ့ဖြစ်တဲ့အတွက်ကြောင့်မို့အဲ့ဒါတွေပို့ပြီးတော့လဲ risk များတယ်ပေါ့နော်နောက်ထပ်တတိယဖြစ်နိုင်ခြေကဒီမညီညာတဲ့ design တွေကြောင့်ဒီ symmetrical မဖြစ်တဲ့ building material ကိုသုံးလို့တချို့လူတွေကဒီရှေ့မြတ်တဲ့စာမှာပစ္စည်းကောင်းတွေတော့သုံးပစ္စည်းကောင်းတွေခိုင်မာတဲ့ပစ္စည်းကိုသုံးကြပါမယ်ဒီနောက်မျက်နှာစာမှာကျတော့ဒီဈေးပေါ်တဲ့ပစ္စည်းလွယ်ကူတဲ့ပစ္စည်းကိုထည့်လိုက်ကြတာများတယ်အဲ့တော့ကျတော့ရှေ့နဲ့နောက်နေရ balance မညီတော့ဘူးဒါမှမဟုတ်ဘေးနှစ်ဖက်က balance မညီတော့ဘူးအဲ့တော့ကျတော့ဒီငလင်လှုပ်တဲ့ချိန်မှာဖီအားတစ်ခုကိုပဲတနေရာတစ်ဖက်ကိုပဲသွားရတဲ့အတွက်ကြောင့်မို့ဒီအိတ်အားကိုဒီသုံးထားတဲ့ပစ္စည်းကမခံနိုင်တော့ဘဲနဲ့အဆောင်တစ်ခုလုံးပြိုကျတာမျိုးဖြစ်တတ်ပါတယ်အဲ့တော့ဒီမြင်းကလင်းတန်ကိုခံနိုင်မှုအတွက်ဘယ်လိုကာကွယ်မလဲဒီ soft story ဒီအောက်ခြေဒီအောက်ထပ်ပေါ့နော်အားနေခြင်းကိုရှောင်မှာခိုင်မာတဲ့ပစ္စည်းတွေကိုသုံးမှာပြီးတော့ဒီနေရန်အဖွင့်လုပ်ချင်တယ်ဆိုလဲဒီခိုင်မာတဲ့ strong ဖြစ်တဲ့ဒီ reinforced columns တွေ beams တွေကိုအသုံးပြုပါပြီးတော့ဒီ side to side shaking ကိုခံနိုင်တဲ့ solid vertical walls တွေကိုအသုံးပြုပါအဲ့ဒါကို shear walls လို့ခေါ်တယ် shear wall ဆိုတာကဒီမြင်းငလင်နဲ့ဒီလေလိုင်းတွေရဲ့ဖိအားတွေကိုခံနိုင်မှုအတွက်တိစောက်ထားတဲ့ခိုင်မာတဲ့သဒ္ဒါလို့ခေါ်လို့ရတယ်ငလင်လှုပ်နေတဲ့အချိန်မှာမြေပြင်ကနေဒီဖိအား lateral force ကိုအကူအညီထိုးဆင်းပေးတယ်ဒီ shear walls တွေကနေအဲ့ဖိအားကိုစုပ်ယူပြီးတော့မြေပြင်ကိုပြန်လှန်ပေးတယ်နောက်ဆုံးအဆောက်အုံအတွင်းကနေဖိအားကိုတနေရာထဲမှာမရှိအောင်လို့ဖြန့်ဝေပေးတယ်။ဘာ materials တွေသုံးလို့ရလဲဆိုတော့ဒီမြင့်မာတဲ့အဆောက်အုံတွေမှာဆိုရင်ဒီ steel plate shear walls သုံးလို့ရတယ်အရင်မမြင်ဘူးဆိုရင်ဒီတက်တာသုံး shear walls တွေကိုသုံးလို့ရတယ်။အဲ့နေရန်တွေကိုဘယ်နေရာမှာထားလဲဆိုရင်ဒီ buildings ရဲ့အဓိကနေရာတွေဖြစ်တဲ့ဒီလေကားနာနေရန်တို့ဓာတ်လေကားနာနေရန်တို့ဒီအပြင်ဘက်ကဒီလေပလီယန်နေရန်တွေမှာထည့်ကြပါတယ်လေးဘက်လေးရန်လုံး shear walls မထည့်နိုင်အောင်ဆိုရင်တော့ဒီရှိနေရန်မှာ shear walls ထည့်ပြီးဆိုရင်နောက်ကိုလည်းထည့်ပါဒါမှ balance ညီအောင်လို့သူကပြောသလိုမျိုး symmetrical မဖြစ်တဲ့ဒီ building structure မဖြစ်အောင်လို့เนาะအဲ့တော့ဒီဘက်ဘေးဘက်ခြံကိုထည့်မယ်ဆိုရင်ဟိုဘက်ဘေးဘက်ခြံကိုပါဒီ shear walls နေရာကိုထည့်ပါ placement ညီရမယ်မဟုတ်ရင်ဒီအဆောက်အုံကဒီမြေငလင်ရဲ့ဖိအားပေါ်မူတည်ပြီးတော့လှည့်သွားနိုင်တယ်ပြီးတော့ဒီအသက်ဆောက်မဲ့ building မှာမဟုတ်ဘူးစောက်ပြီးသားအဆောက်အုံတွေမှာလည်းဒီ RC shear walls တွေကိုအသက်ထည့်သွင်းလို့ရပါတယ်ထည့်သွင်းသင့်ပါတယ်ဒါမြေငလင်ကြောပေါ်ရှိနေတဲ့အဆောက်အုံတွေမှာဆိုရင်နောက်ထပ်ဒီငလင်တန်တွေလေလိုင်းတန်တွေကိုခံနိုင်တဲ့ဒီ structure system နှစ်မျိုးကိုသူပြောပြပါမယ်ပထမတစ်ခုကတော့ဒီ brace frames လို့ခေါ်တယ်သူကဒီ side to side shaking ဘေးနှစ်ဖက်လောက်တာတွေကိုခံနိုင်ရရှိတယ်ဒီ columns တွေ beams တွေကြားတွေကနေတောင်းပြတ် frame ကိုထည့်သွင်းပြီးတော့ဒီ triangular structure ပုံစံမျိုးဖန်တီးတယ်ပြီး lateral stability လို့ခေါ်တဲ့ဒီအလျားလိုက်
တည်မြဲမှုကိုပံ့ပိုးပေးတယ်ဘာပစ္စည်းတွေဘာ materials တွေသုံးလဲဆိုတော့များသောအားဖြင့် steel သုံးကြတယ်ပြီးတော့ဒီ RC reinforced concrete သုံးတယ်အဆောက်အအုံရမ်းမမြဲဘူးဆိုရင် wood သစ်သားလည်းသုံးလို့ရတယ်ပြီးတော့ဒီ brace frame မှာပုံစံမျိုးစုံရှိတယ်များသောအားဖြင့်သုံးလို့ကြတဲ့ cross bracing V bracing ဆိုပြီးသုံးကြတယ်ပေါ့နော်ဒုတိယ structural system ကတော့ moment resistant frames လို့ခေါ်တယ်သူကဒီ columns တွေတိုင်နဲ့ဒီ beams တန်းခုံတွေကြားတွေကဆက်ဆက်မှုကိုခိုင်မာပြီးတော့မပြတ်တောက်နိုင်အောင်ဒီလှည့်မသွားနိုင်အောင်အထူးပြုလုပ်ထားတဲ့ joint အခြေဆက်လေးဖြစ်ပါတယ်သူကတော့ဒီ beams frames လိုမျိုးနေရံနေပရင်းပေါက်တွေကိုထောက်ထားတာကာထားတာမျိုးမရှိတော့design အနေနဲ့ရပို့ပြီး flexible ဖြစ်တယ်ပြီးတော့ကိုကဒီပရင်းပေါက်အကျယ်ကြီးတွေဒီ large opening တွေကြိုက်တဲ့လူတွေအတွက်ဆိုရင်တော့ဒီ moment resistant frame ကပို့ပြီးအဆင်ပြေပါပေါ့နော်ဒါပေမဲ့ဒီမြန်မာနိုင်ငံမှာဖြစ်သွားတဲ့မြင်ကလေးရဆိုရင်တော့သူကဒီ brace frame structure system ကိုပို့ပြီးတော့သဘောကျတယ်အဲ့ဒါပို့ပြီး better option ဖြစ်တယ်လို့သူထင်ပါတယ်နောက်ဆုံးအားလုံးသိချင်နေကြတဲ့ဒီအခုရှိပြီးသားအဆောက်အအုံအမမြင်းကလင်းတန်းကိုခံနိုင်အောင်လို့မတိဆောက်ထားတဲ့အဆောက်အအုံတွေကိုဘယ်လိုကာကွယ်ကြမလဲဆိုခုနကသုံးရှင်းပြထားတဲ့ brace frame ထဲခြင်းsteel bracing retrofit အဲ့ဒါကျတော့ဒီအောက်ဆုံးထပ်ပေါ့နော်ဒီပထမအထပ်မှာတန်တိုင်းတောင်းဖြတ်ဆောင်ပြီးတော့ထောက်ပံ့ထည့်လို့ရတယ်ပြီးတော့နောက်တစ်ခုက concrete jacketing အဲ့ဒါကတော့ဒီအားနည်းနေတဲ့တိုင်းနေဒီ columns တွေအပေါ်ကနေနောက်ထပ်တန်တိုင်းထပ်ထည့်ပြီးတော့အပေါ်ကနေ concrete ပြန်အုပ်လို့ရပါတယ်နောက်တစ်ခုလုပ်နိုင်တာကတော့မြန်မာပြည်မှာရှိတော့မသိဘူးဒီ FRP wrapping လို့ခေါ်တယ်ဒီ columns တွေကိုပုံမခိုင်ခန့်အောင်လို့ carbon ဒါမှမဟုတ် glass fiber sheet တွေနဲ့ဖုံးနိုင်ပါတယ်နောက်ဆုံးတစ်ခုကကျတော့ base isolation လို့ခေါ်တယ်ဒါကတော့ဗဟုသုတအနေနဲ့ပြတာပါမြန်မာပြည်မှာတော့မတွေ့ဘူးသေးဘူးဒီနိုင်ငံခြားကဒီငလင်နဲ့ခံနိုင်အောင်လုပ်တဲ့အဆောက်အဦ project တွေမှာတော့တွေ့ဘူးပါတယ်သူကဒီအဆောက်အုံနဲ့မြေကြီးကိုခြားထဲမှာချလိုက်တာပေါ့နော်ဒီအဆောက်အုံအောက်မှာဒီ rubber bearings ကိုထည့်လိုက်တယ်ငလင်တန်းကိုကောင်းကောင်းကြီးခံနိုင်ပါတယ်မြန်မာနိုင်ငံမှာရှိပြီးသားအဆောက်အုံပဲဖြစ်ဖြစ်နောက်ထပ်သက်ဆောင်မဲ့ building ပဲဖြစ်ဖြစ်အတွက်ဆိုရင်တော့ဒီ steel bracing နဲ့ concrete jacketing ကိုအသုံးပြုနိုင်ပါတယ် shear walls ထည့်သွင်းတာကိုလည်းအသုံးပြုလို့ရပါတယ်လက်တွေ့တည်ဆောက်မှုတော့ဒီ structural engineering နဲ့အမြဲတမ်းဆွေးနွေးပြီးတော့ကိုယ်တိုင်လည်းလေ့လာပါတော့ကိုမိသားစုအတွက်ခိုင်မာတဲ့အနာဂတ်ကိုတည်ဆောက်ပါကိုနေတဲ့အိမ်နေရာကတည်ဆောက်မှုမှားတာနဲ့ဘဝတွေအများကြီးဆုံးရှုံးနိုင်ပါတယ်သိချင်တာရှိရင်လည်းသုံးချိန်မြေးလာမေးပါအားလုံးကျေးဇူးတင်ပါတယ်